1385ခုနှစ်ဝါကောင်လပြည့်ကျော်ခုနှစ်ရက်2023ခုနှစ်ဩဂုတ်လ28ရက်နေ့ညတွင်ပုဂိုလ်မြတ်ဓမ္မတုဒ္ဒတောရသာသနာ့ရည်သား၌သရုတ်ထကြည်မြောက်ဝါတွင်3လတရားကျင့်သုံးကြရာတွင်ဟောကြားအပ်သောဖျားပါကြောက်ဖွင့်ပါသလေတရားတော်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလောကမှာပွင့်ထွန်းပေါ်ပေါက်တော်မူရတဲ့ရည်ရွယ်ချက်ပွင့်ထွန်းပေါ်ပေါက်တော်မူခြင်းအကြောင်းကိုဟောကြားနာကြမယ်တရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိတ်နေရာသုံးလောကထွတ်ထားတပ်ပင်ညုမြတ်စွာဘုရားကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြာရအောင်နမောတတ္တသေဝါသောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာအရဟတောလူမင်းနတ်မင်းဗြဟ္မာမင်းတို့ဤဝစင်ကိုယောပူဇော်ထူးကိုခံတော်မူတတ်ပါပေထသောအရဟတောတထောင်500ကိလေသာမဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကြွရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတောကိလေသာမံတပုံယံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောသန္တရာစေကံကွက်တို့ကိုပေဖြက်ခုထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားအမှန်ကိုစရာမကူတယံဘူးဉာဏ်ဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါပေထသောတတ္တဘဂဝတောဣတရိယဓမ္မယတ္တိရိကာမပယတ္တမိပုံ၆လီနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှေခိုးပါ၏ရှင်ဘုရားနမောနမာမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကတော့ယူကျူလက်ဆုံမူကရှေခိုးပါ၏ရှင်ဖရာအလုံးဖရာရှင်ကိုရှေခိုးကုသောပါဘုရားပါကြောက်ပွင့်ပါသလေလို့
်စွာဘုရားရှင်ကိုရောမြတ်လောကမှာပွင့်ထွန်းပေါ်ပေါက်တော်မူရတဲ့အကြောင်းမြတ်စွာဘုရားရှင်ပွင့်တော်မူရခြင်းသည်ဘာအတွက်ကြောင့်ဖြစ်တယ်လို့သိရှိနားလည်ဖို့ဘုရားမြတ်စွာကိုယ်တိုင်ယဟန်မြတ်ကိုဟောကြားခဲ့တဲ့တရားဒေသနာဟောကြားနာကြမယ်ဘုရားရှင်ကယဟန်တို့ကိုမမိရှိလဲဆိုတော့ယဟန်တို့တဲ့လောကမှာပဋိသင်္ဍေနေခြင်းအိုခြင်းတည်ခြင်းတရားသုံးပါးတို့သည်ဒီလောကမှာထင်ရှားရှိပါပေ၏တဲ့ပဋိသင်္ဍေနေခြင်းလို့ခေါ်တဲ့ဇာတိအိုရာခြင်းဆိုတဲ့ဇရာနဲ့တေရာခြင်းဆိုတဲ့မရဏဒီလောကမှာထင်ထင်ရှားရှားမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဇာတိဇရာမရဏသဘောတရားတွေထင်ရှားရှိတော်မူတဲ့အတွက်ကြောင့်မို့လို့မြတ်စွာဘုရားရှင်လောကမှာပွင့်တော်မူတယ်ဘုရားပွင့်တဲ့ရည်ရွယ်ချက်တည်ရသဗျာရှင်ကိုယ်တော်မြတ်ကြီးပွင့်တော်မူရခြင်းအကြောင်းသည်လောကမှာဘာရှိနေလို့ဇာတိဇရာမရဏတကယ်လို့သာဒီလောကမှာဇာတိဇရာမရဏသဘောတရားမရှိဘူးဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်လည်းပဲလောကမှာပွင့်ထွန်းပေါ်ပေါက်မှာဟုတ်ဘူးတဲ့သူတော်ကောင်းတရားတွေကိုလည်းပဲဟောကြားမှာမဟုတ်ဘူးလို့မြတ်စွာဘုရားမိန့်ရှိတယ်။တဘောကဘုရားပွင့်တာသည်အိုနာသည်ပဋိသင်္ဍေသရာမရဏ။အိုခြင်းနာခြင်းသိခြင်းသဘောတရားတွေရှိနေလို့သာဘုရားပွင့်တယ်ပေါ့။မရှိရင်ပွင့်เสียအကြောင်းရှိလား။မြတ်စွာဘုရားရှင်တရားဓမ္မတွေဟောကြားတယ်ဆိုတာသည်ပဋိသင်္ဍေနေခြင်းဇာတိအိုခြင်းဇရာနဲ့တည်ခြင်းမရဏတရားတွေဒါကိုပေဖြောင့်နိုင်ဖို့တွန်းလှန်နိုင်ဖို့တရားဓမ္မတွေဟောပြီးအိုနာတိလွတ်ကြောင်းတရားတွေကိုဘုရားမြတ်စွာကဟောတယ်ပေါ့တကယ်ဘုရားရှင်ဟောခြင်းတဲ့တရားဓမ္မတရားဒေသနာသည်ဘလို့တရားမျိုးလဲဆိုတာကိုကြည့်ခတ်ကြည့်အိုနာတိလွတ်တဲ့တရားဘာတရားအိုနာတိလွတ်တဲ့တရားကဲအိုနာတိတရားမရှိဘူးဆိုလို့ရှိရင်ဘုရားပွင့်စရာလိုလားလိုပါဘူးဗျာကဲတရားတွေဟောစရာတော့တူသေးလားလိုပါဘူးဗျာဒါလို့ဆိုလို့ရှိရင်ဘုရားရှင်ဘာတရားဟောတယ်လေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးလောကမှာပွင့်ထွန်းပေါ်ပေါက်တော်မူတဲ့အချိန်ခါမှာဘလို့တရားမျိုးဟောတယ်လေလို့ကြည့်ရင်အိုနာတိလွတ်တဲ့တရားဘာတရားအိုနာတိလွတ်တဲ့တရားကဲဒါလို့ဆိုရင်ဘုန်းကြီးတို့လောကမှာဝဉ္ဇင်းနာခြင်းသိခြင်းသဘောတရားတွေမရှိဘူးလားရှိပါရဲ့ဗျာလောကလူသားများလည်းဒီတရားတွေကိုမလွတ်ချင်ဘူးလားလွတ်ချင်တဲ့အတွက်ကြောင့်မို့လို့လွတ်ကြောင်းတရားတွေကိုမြတ်ဗုဒ္ဓကဟောပြီးတယ်ပေါ့ဒီအတွက်ကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်တော်မူတယ်ယန္တုတကယ်လို့သာဒီလောကမှာကိုခြင်းနာခြင်းသိခြင်းသဘောတရားတွေထင်ရှားမရှိဘူးဆိုရင်လည်းအရဟံဂုံသမ္မာသမ္ဗုဒ္ဓဂုဏတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်လည်းဒီလောကမှာပွင့်ထွန်းပေါ်ပေါက်စရာအကြောင်းမရှိပါဘူးသုဝိနည်းအဘိဓမ္မာတရားဒေသနာတော်များသည်လည်းလောကမှာထွန်းတောက်ဟောပြစရာမလိုအပ်ပါဘူးလိုမလားကဲဦးချင်းနာချင်းတည်ချင်းတရားတွေရှိလို့ဘုရားပွင့်တယ်လွတ်ကြောင်းတရားတွေဟောပေးတယ်ပေါ့တဆက်ဆက်ပါပြန်ဟောလေးဆိုလို့ရှိရင်ရန်တို့ဒီလောကမှာတကယ်လို့သာ
ပြမဲ့မူရာဂအမျက်ထွက်မှုဒေါသတွေ့ဝေမှုမောဟဤသဘောတရား၃မျိုးမပေရှားပဲနဲ့ပဋိသန္ဓေနေခြင်းစာတိအိုခြင်းစရာသိခြင်းမရဏဆိုတဲ့သဘောတရားတို့ကိုမပေနိုင်ပါဘူးကဲဒီလိုနားလေကြည့်လိုက်ပေါ့ဥနာတိတရားတွေဘာကြောင့်ရှိသလဲလို့နောက်တစ်ဆင့်ပြန်စဉ်းစားမယ်ဘာလို့ဥနာတိတရားရှိတော့ราคะโทสะโมหะတရားတွေရှိနေလို့အိပ်ပဲอ่ะเนาะတမေမှုราคะအမျက်ထွက်မှုโทสะတွေးဝေးမှုโมหะတရားတွေထင်ရှားရှိနေမယ်ဆိုရင်ပฏิตันติနေခြင်းสาติโอจินสระตีจินมรณะตบောတရားတွေထင်ရှားရှိနေဥမ္မာပဲဥနာတိတရားရှိရတာသည်ราคะโทสะโมหะကြောင့်ဒီလိုဆိုတော့မအိုခြင်းမနာခြင်းမတည်ခြင်းတဲ့သူသည်ဘယ်လိုတရားမျိုးပေးရမှာราคะโทสะโมหะအဲ့တရားတွေထားရမှာလားပေးရမှာပေးရမှာဘာလို့ပဋိသန္ဓေနေရราคะโทสะโมหะကြောင့်ဘာလို့အိုရတော့ဘာလို့တည်ရကဲဒီတရားတွေသာဘုန်းကြီးတို့ပြိဿရေပေရှားထားပြီးပြီဆိုလို့ရှိရင်ဥခြင်းလဲကင်းပါလိမ့်မယ်နာခြင်းလဲကင်းပါလိမ့်မယ်သိခြင်းတရားတွေလဲကင်းပါလိမ့်မယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးခေါ်ကြတဲ့တရားဒေသနာတော်တို့သည်ราคะပေဖို့ဒေါသပေဖို့မောဟပေဖို့ကိုခေါ်တယ်နားလည်လိုက်မြတ်စွာဘုရားခေါ်တဲ့တရားသည်ပါပေဖို့ဟောราคะโทสะโมหะတရားတွေပေဖို့ဟောတယ်မပေရင်ဘာဖြစ်မှာโอนาทีတရားတွေဖြစ်လာလိမ့်မယ်ခုโอนาทีတရားတွေဘုန်းကြီးတို့မအိုခြင်းမဲနဲ့အိုရမနာခြင်းမဲနဲ့နာရမသိခြင်းမဲနဲ့သိနေရတာဒီဘုသူကြောင့်ဆိုတာအကြောင်းပေါ်လာဒီသုတ်တန်ကနည်းနည်းထူးတယ်ပေါ့ကျောင်းတရားအကျိုးတရားတို့ကိုတိုက်ရိုက်ဆက်ဆက်ပြဘုရားပွင့်တယ်ဘာကြောင့်ပွင့်ဩနာတိတရားရှိလို့ပွင့်တယ်ဩနာတိတရားမရှိရင်မြတ်စွာဘုရားရှင်ပွင့်မလားဘူးဩနာတိတရားတွေဘာကြောင့်ရှိနေသလဲราคะဒေါသ మో ဟတွေရှိလို့သာရှိနေကြတယ်မဟုတ်ခြင်းမနာခြင်းမသိခြင်းတဲ့သူသည်ဘာလို့อ่ะราคะโทสะโมหะတွေပေရမေးပေချောင်းတရားများကိုဘုရားမဟုတ်လားဟုတ်ပါဘူးဘုရားပွင့်လာလို့တရားဟောတယ်တရားဟောတယ်ဆိုတာသည်ဥနတိလောအောင်ဟောတယ်ราคะโทสะโมหะတရားတွေကိုပေဖို့ဟောတယ်ရန်တို့တဲ့ဒီလောကမှာသက္ကာယဒိဋ္ဌိဝိစီကိစ္စသီလပါဒပရမတ္တဆိုတဲ့သဘောတရားတွေကိုမပေဘဲနဲ့ราคะဒေါသ మో ဟာတို့ကိုမပေနိုင်ပါဘူးကဲအစဉ်အဆက်ကြည့်သွားမယ်ราคะဒေါသ మో ဟာပေခြင်းတဲ့သူသည်ဘာဟုပေမှဖြစ်သက္ကာယဒိဋ္ဌိဝိစီကိစ္စသီလပတ္တပရမတ္တနော်သီလပတ္တပရမတ္တဒီ3ခုသက္ကာယဒိဋ္ဌိဝိစီကိစ္စသီလပတ္တပရမတ္တတရားတွေရှိနေရင်ဘာဖြစ်လာမလဲราคะโทสะ మో ဟတွေဖြစ်လာလိမ့်မယ်တက်မဲ့တဲ့လိုချင်တဲ့ราคะပေါ့စိတ်ဆိုးတဲ့မျက်ထွက်တဲ့โทสะတွေးဝေးတယ်မိုင်းမဲတယ်ဆင်ញင်တုံတရားကင်းမဲတယ်မောဟဒီသဘောတရား3မျိုးဖြစ်တဲ့အကြောင်းသည်သက္ကာယဒိဋ္ဌိဝိစိကိစ္စသီလပါဒပရမတ္တာအဲ့ဒီ3မျိုးကကောဘာကြောင့်ဖြစ်သလဲပေါ့ဘုန်းကြီးတို့ပေဖို့ကြိုးစားနေကြတဲ့သက္ကာယဒိဋ္ဌိကိုပေဖို့
ဝိသိကိစ္စတွေပယ်နိုင်ဖို့သီလပဒပရမတ္တတွေပယ်နိုင်ဖို့ကြိုးစားအားထုတ်နေတယ်ကထာကြီးပယ်နိုင်ပြီဆိုလို့ရှိရင်ပုထုဇဉ်ကနေပြီးတော့အရိယာအဆင့်မရောက်ဘူးလားကအရိယာအဆင့်ရောက်သွားတဲ့ပုဂ္ဂိုလ်သည်ရာဂဒေါသမောဟတွေများသွားလားနည်းသွားလားကပုထုဇဉ်မှာအများကြီးရှိရာဂဒေါသမောဟပယ်ခြင်းနေဆိုလို့ရှိရင်ရာဂဒေါသမောဟဖြစ်ကြောင်းကိုရှာပြီးတော့ပယ်ရမယ်သူတို့ဘာကြောင့်ဖြစ်တော့သက္ကာယဒိဋ္ဌိကြောင့်ဖြစ်တယ်သီလပဒပရမတ္တကြောင့်ဖြစ်တယ်ဝိသိကိစ္စကြောင့်ဖြစ်တယ်သက္ကာဒိဋ္ဌိဆိုတာငါတူတပါပုဂ္ဂိုလ်တ attva ယောက်ျားမိန်းမရဲ့လို့အထင်မှားနေတာဝိသိကိစ္စအကျင့်မှန်မှန်တန်တရားတွေဝင်နေတာသီလပဒပရမတ္တမဟုတ်မမှန်တဲ့အကျင့်တွေကိုဟုတ်မှန်တယ်လို့ယူဆဆွဲလန်းငါကျင့်နေကြတာအကျင့်မှားကိုအမှန်လို့ဆွဲတာသည်သီလပဒပရမတ္တကဲအကျင့်ကလွဲချော်နေပြီနော်သူဆွဲနေတာသည်ကျင့်မှန်လားကျင့်မှားလားကျင့်မှားကိုဘယ်လိုထင်နော်အကျင့်မှန်တယ်လို့ထင်ရင်အဲ့ဒီသူမှန်တယ်လို့ထင်တဲ့အကျင့်ကိုတဆိုင်မှန်မှန်ဆွဲဆွဲလန်းလန်းနဲ့မကျင့်ဘူးလားကဲဒါလို့ဆိုလို့ရှိရင်ကျင့်လေလေလွဲလေလေဖြစ်သွားတယ်။သီလမတ္တပရမတ္တရဲ့သဘောကကျင့်လေလေလွဲလေလေကျင့်လေလေမှားလေလေပဲ။ကဲလမ်းမှားနေတဲ့သူတယောက်ကရှေ့တိုးပြီးတော့လျှောက်လေလေလမ်းမှန်တဲ့ဝေးလေလေလမ်းမှန်ပျောက်သွားလေလေပဲ။တော့တခါတလေဘုန်းကြီးတို့တော်တွေပွားရင်လေမျက်စိလေလမ်းမှားတယ်ပေါ့။လမ်းနှစ်ခွတွေ့တဲ့ချင်းဘယ်လမ်းလိုက်ရမလဲဟိုဘယ်လမ်းလိုက်ရမလားဒီဘယ်လမ်းလိုက်ရမလားလို့ခြီတုံချတုံဖြစ်နေရောခยีရောက်လားမရောက်ပါဘူးကဲခြီတုံချတုံဖြစ်နေလို့ခยีမရောက်ဘူးကိုမှန်နဲ့ထင်တဲ့လမ်းကိုသွားမယ်ဆိုပြီးတော့ဇွတ်တိုးပြီးတော့သွားတယ်ဇွတ်တိုးသွားတဲ့အချိန်ခါမှာကိုရွေးချယ်လိုက်တဲ့လမ်းကြောင်းကလွဲနေလမ်းမှန်နဲ့ဝေးသွားတယ်အဲ့ဒါလမ်းမှန်နဲ့ဝေးသွားတာကသီလပဒပရမတ္တမှန်လားမှန်လားမသိလို့ခြီတုံချတုံဖြစ်ရက်တက်နေတာကဝိသိကိစ္စငါတို့တပါပုဂ္ဂိုလ်တ attva ယောက်ျားမိန်းမတွေရှိနေတယ်လို့အထင်မှားမြင်မှားဝင်နေတာခန္ဓာ၅ပါးကိုသူငါလို့ထင်နေတာသည်သက္ကာယဒိဋ္ဌိခေတ္တရထားမှလားပေးရမှာဓာတ်တွေမပင်နိုင်လို့ရှိရင်ဘာဖြစ်လဲရာဂဒေါသမောဟဖြစ်မယ်ရာဂဒေါသမောဟတွေရှိရင်ဘုံနာတိတရားတွေဖြစ်မယ်နောက်ကြောင်းပြန်ကြည့်ဘုံနာတိဘာကြောင့်ဖြစ်ရာဂဒေါသမောဟကြောင့်ဖြစ်တယ်ရာဂဒေါသမောဟတွေဘာကြောင့်ဖြစ်တော့သက္ကာယဒိဋ္ဌိဝိသိကိစ္စသီလပဒပရမတ္တ၃ပါးကြောင့်ဖြစ်ပါသည်ကောင်းပြီအဲ့ဒီသုံးမျိုးကတော့ဘာအကြောင်းကြောင့်ဖြစ်လာပါသလဲညာတို့တဲ့မသိမတင်နှလုံးသွင်းမှုအာယောနိသောမနတိကာရလမ်းမကိုမှီဝဲမှုကုံမက္ခသေဝနာစိတ်ရဲ့ဆုံနေမှုစေတသောလီနတ္တသုံးမျိုးအဲ့ဒီသုံးမျိုးသည်သောကပြောခဲ့တဲ့သက္ကာယဒိဋ္ဌိဝိသိကိစ္စသီလပဒပရမတ္တရဲ့ဖြစ်ကြောင်းပဲ။ဘုန်းကြီးတို့ကအကြောင်းကိုသိမှပယ်လို့ရမယ်နော်။ပယ်ကျင်တာဘာပယ်ကျင်လို့သက္ကာယဒိဋ္ဌိဝိသိကိစ္စသီလပဒပရမတ္တမပယ်ကျင်ဘူးလား။ပယ်နိုင်ရင်လည်းပဲအရိယာဆင့်ကိုလမ်းတက်နိုင်မယ်။ပြောကြစို့ပေါ့ပုထုဇဉ်ရနေသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်သွားသူတယောက်ဒီဘာတွေပယ်လိုက်တော့အကြံမြင်ပြောရင်သက္ကာယဒိဋ္ဌိနဲ့ဝိသိကိစ္စကဲဒီနှစ်ခုတော့သိတယ်တစ်ခုထပ်ပေါင်းလိုက်သီလပဒပရမတ္တဘယ်လိုမျိုးပယ်လိုက်အဲ့ဒီသုံးမျိုးပယ်ရင်သောတာပန်အရိယာအဆင့်ကိုရောက်တယ်မပယ်နိုင်သေးရင်ပုထုဇဉ်အဆင့်မှာပဲလေနေတယ်ပေါ့။အိုလိုက်နာလိုက်သေးလိုက်အိုလိုက်နာလိုက်သေးလိုက်နဲ့
ပုရုဇဉ်ဖြစ်နေပဲတဘွားပြီးတဘွားလေနေတာသည်ဒီသုံးပါသောသက္ကာယဒိဋ္ဌိဝိသိကိစ္စသီလဘာတာပရမတ္တတို့ကိုပယ်နိုင်လို့လားမပယ်နိုင်လို့လားမပယ်နိုင်ရင်ဥနာတိလွတ်မလားကဲကောင်းပြီအဲ့လိုဆိုလို့ရှိရင်ပေးခြင်းနေဆိုရင်သူ့အကြောင်းရှာဘာကြောင့်ဖြစ်လာတော့သက္ကာယဒိဋ္ဌိဝိသိကိစ္စသီလပါဒပရမတ္တ၃မျိုးဖြစ်လာတဲ့အကြောင်းသည်မသိမတိနှလုံးသွင်းမှုအာယောနိသောမနတိကာရာအာယောနိသောမနတိကာရာနှလုံးသွင်းမှားလားနှလုံးသွင်းမှန်လားနှလုံးသွင်းမှားပါဘယ်နှလုံးသွင်းမှားရင်သုသောကပြောခဲ့တဲ့၃မျိုးဖြစ်လာမှာပဲအာယောနိသောမနတိကာရာလမ္မာကိုမိဝဲမှုကုံမက်ကဒေဝနာတဲ့နှလုံးသွင်းမှားတယ်ဆိုတဲ့ကိုကသူလျှောက်နေတဲ့လမ်းကြောင်းဒီလေလမ်းမှန်လားလမ်းမှားလားနှလုံးသွင်းမှားသွားပြီအာယောနိသောမနတိကာရဖြစ်ပြီဆိုတာနဲ့သူသွားနေတဲ့လမ်းဒီနိဗ္ဗာန်လမ်းဟုတ်သေးလားခေဘုန်းကြီးတို့တရားနှလုံးသွင်းတဲ့တရားထုတ်တယ်ဆိုတာဒီဘာအရေးကြီးယောနိသောမနတိကာရအရေးမကြီးဘူးလားတရားရကြောင်းမဲ့ညာဖွညာနေဖြစ်ကြောင်းနဲ့မှယောနိသောပရဏကာရနှလုံးသွင်းမှန်ဆိုတာမပါဘူးလားပါပါဘုရားเนาะသူတော်စီကမြတ်တရားနာလျောစွာနှလုံးသွင်းကြင်ကြံခြင်းလေးသိမဲ့ဖို့ရကြောင်းဒီတရားတော်ကဘုရင်ဟောခဲ့ပြီးပါပြီเนาะသောတပတ္တိမဲ့သောတပတ္တိဖို့ရဖို့အတွက်သူတော်စီကမြတ်တရားနာလျောစွာနှလုံးသွင်းလျောစွာနှလုံးသွင်းဆိုတာဒီယောနိသောမနတိကာရအခုယောနိသောမနတိကာရရဲ့ဆန့်ကျင်ဘက်ကဘာတော့အာယောနိသောမနတိကာရနှလုံးသွင်းမှန်နေရင်နှလုံးသွင်းမှားနေရင်ပညာဘုံညာနဲ့ဘာဖြစ်သွားဝေးသွားပါလေနှလုံးသွင်းမှားသူသည်လမ်းမှားကိုလည်းလျှောက်တယ်ကုံမကသေဝနာလမ်းမကိုမိဝဲသည်စေတသောလီနတ္တစိတ်ရဲ့ဆုံနှင့်မှုတွေလည်းဖြစ်လာတယ်စိတ်ရဲ့ဆုံနှင့်မှုစေတသောလီနတ္တဆိုတာစိတ်အားထက်သန်မှုတွေမဖြစ်တော့တဖြည်းဖြည်းနဲ့စိတ်ဓာတ်ကြစိတ်ပြတ်တယ်ပေါ့စိတ်ဓာတ်ကြစိတ်ညစ်စိတ်ပြဲပြီးတော့နေတဲ့ပုဂ္ဂိုလ်တက္ကဒိဋ္ဌိပယ်နိုင်မလားပယ်နိုင်တော့ဝိသေကိစ္စပယ်နိုင်မလားသီလပါဒပရမသာပယ်နိုင်တော့ဒီမှာ၃မျိုးတော့သူ့ရဲ့တွဲတွဲဖြစ်တဲ့၃မျိုးအာယောနိသောမနတိကာရကုံမဲကသေဝနာလမ်းမကိုမိဝဲခြင်းနဲ့စေတသောလီနတ္တစိတ်ရဲ့ဆုံနစ်ခြင်းမှာတခါတည်းကြလို့ရှိရင်ဘုန်းကြီးတို့လုတ်တာလုံနေရတဲ့စိတ်မပါဘူးပေါ့စိတ်ဆုံနေတယ်ဆိုတာစိတ်ပါလက်ပါမဖြစ်ဘူးနှလုံးသွင်းတော့လည်းပဲနှလုံးသွင်းကမှားနေအားထုတ်နေတော့လည်းပဲလမ်းမှားကိုသွားနေကဲဒီလိုဆိုလို့ရှိရင်သူမဉဏ်ဖွညာနဲ့တဖြည်းဖြည်းချင်းပါဖြစ်သွားဝေးသွားတယ်ကဲပယ်ရမယ့်တရားတွေပယ်နိုင်သေးလားပယ်ရမယ့်တရား၃မျိုးသက္ကာဒိဋ္ဌိဝိသိကိစ္စသီလပါဒပရမတ္တမပေးနိုင်ရင်လောဘဒေါသမောဟတွေများမှလားနည်းမှလားများလာမှာပေါ့အထုရင်အထုရင်နဲ့လောဘတွေဖြစ်ဒေါသတွေဖြစ်မောဟတွေဖြစ်အဲ့လိုဆိုလို့ရှိရင်သူ့မှာဥနာတိတရားတွေဆုတ်ရွတ်သွားမှလားတိုးလာမှာဒီတရားမျိုးကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဟောပေးနေတာနော်ရန်တို့တဲ့အာယောနိသောမနတိကာရနှလုံးသွင်းမှားမှုတွေဘာကြောင့်ဖြစ်လာသလဲလမ်းမကိုမိဝဲစည်းကမ်းမှုစိတ်ရဲ့ဆုံနှင့်မှုတွေဘာကြောင့်ဖြစ်ပါသလဲဆိုရင်တတိမေ့ပြောင်းမှုမုတ်ထသစ္စာတွေတတိလွတ်တယ်တတိဘာဖြစ်တော့တတိလွတ်သွားရင်နှလုံးသွင်းလေမှားသွားတယ်အဲ့တော့နှလုံးသွင်းမှန်နှလုံးသွင်းမှန်ဆိုတာဒီဘာအခြေခံသတိအခြေခံခယောဂီဝိဂ္ဂရေသတိလွတ်သွားပြီဆိုတာနဲ့နှလုံးသွင်းတာလည်းဘာဖြစ်သွား
နှုတ်သွင်းမှားသွားပြီဆိုတာနဲ့မဉ္ဇဉ်နဲ့ဝေးသွားတယ်။မဉ္ဇဉ်နဲ့ဝေးသွားပြီဆိုတာနဲ့အိုနာတိတရားရောက်လာမှာပဲ။လွတ်မှလားရောက်မှာ။ဒါတော့တတိမရှိရင်တရားရမလား။မရပါဘူး။ညစာဘုရားရှင်ဟောတဲ့တရားဒေသနာဘုရားပွင့်လာတယ်ပွင့်လာလို့ဟောတဲ့တရားဒေသနာသည်တတိလွတ်ဖို့ဟောတာလားတတိရှိဖို့ဟောတာ။ဒီမှာမုဋ္ဌသစ္စာတဲ့တတိလွတ်နေတတိမေပြောက်တဲ့မုဋ္ဌသစ္စာစဉ္ညဉဏ်กินတဲ့အတမ္ပစဉ္ညာတမ္ပစဉ္ညာဆိုတာစဉ္ညဉဏ်တွေးပြီးတော့သုံးတဲ့အသုံးသုံးလေးပေါ့တတိတမ္ပစဉ်သုံးတယ်နော်တတိနဲ့ဘာနဲ့တွဲကတတိယအောင်မေတတိယချင်းပေါ့ကမ္မထံတရားတွေရှုဟာမဲ့ယုံ난တရားတွေကိုအမှတ်ရခြင်းကတတိတမ္ပဇင်ဆိုတာကစင်ဉ္ဉ္ညာတမ္ပဇင်ဆိုတာစင်ဉ္ဉ္ညာစင်ဉ္ဉ္နေရတယ်သွာလာလှုပ်ရှားတဲ့အခါမှာလည်းပဲစင်ဉ္ဉ္နေပေါ့တမ္ပဇာနာကာရီကတိတိဒေနိသိဉ္နေသုတ်တေသာကရိယေဘာတိတေတုံနေပါဝေတမ္ပဇာနာကာရီဟောတိရနေတဲ့အချိန်သွားနေတဲ့အချိန်စကားပြောနေတဲ့အချိန်စိတ်စိတ်နေတဲ့အချိန်အိတ်နေတဲ့အချိန်စားတောင်းနေတဲ့အချိန်အပေချိန်ဘယ်ခါမဆိုစင်ချင်းညာပါလေပါပါအဲ့ဒီစင်ချင်းညာကိုဘာလို့ခေါ်တော့တမ္ပစင်တွဲနေတဲ့တရားနှစ်ခုတတိနဲ့ဘာနဲ့တွဲရတတိသမဇင်ရှိနေသူသည်ယောနိသောမနတိကာရဖြစ်မေယောနိသောမနတိကာရဖြစ်ရင်ဘာပဲနိုင်မေတက္ကာဒိဋ္ဌိဝီစီကိစ္စာသီလပါဒပရမသကိုပဲနိုင်မေသောတပန်ဖြစ်ကြောင်းလို့ပြောရင်လည်းမရဘူးလားသောတပန်ဖြစ်ကြောင်းသည်ယောနိသောမနတိကာရယောနိသောမနတိကာရဖြစ်လာကြောင်းသည်တတိသမဇင်နော်အခုကသတိတမစင်တွေချွတ်ယွင်းနေသတိတရားတွေလည်းလွတ်ပြောင်းနေတယ်ဆင်ញဉဏ်တွေလည်းကင်းမဲ့နေတယ်စိတ်ပြန့်လွင်မှုစေတသောဝိပ္ပခေပါစိတ်ပြန့်လွင်မှုတွေလည်းရှိနေတယ်ခေါင်းကြီးစာလို့ပြောရင်ခေါင်းကြီးတို့ယောဂီတွေနားရှုပ်သွားပြီပမာလို့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ယောနိသောမနတိကာရဖြစ်ဖို့ပါလို့တော့သတိတမစင်ပါလို့တော့သတိတမစင်လို့တယ်နောက်တစ်ခုကစိတ်မပြန့်ဖို့လည်းပဲလို့တယ်ပေါ့ပါလို့တော့ကဲအဲ့တော့နှလုံးသွင်းမှန်နှလုံးသွင်းမှန်ဆိုတာဒီဘေးချင်းဘေးခါများမှနှလုံးသွင်းမှန်တော့သတိတမစင်ရှိတဲ့ချိန်စိတ်မပြန့်တဲ့ချိန်ခါမှနှလုံးသွင်းမှန်ပေးရမှာကိုမပြောနဲ့ဦးပေးနေအဆင့်ကိုမရောက်သေးဘူးထားမှန်မှန်ကန်ကန်နှလုံးသွင်းနိုင်ဖို့အနိစ္စတရားဒုက္ခတရားအနတ္တတရားတွေကိုအနိစ္စဒုက္ခအနတ္တပါလို့သိမြင်နားလည်ဖို့အတွက်တတိတမ္ပဇင်ရှိရမေးစိတ်ပြန့်လွင်မှုကျင်ရမေးဘာကျင်ရစိတ်ပြန့်လွင်နေစေတသောဝိခေပစိတ်ပြန့်လွင်နေရင်ပဲနည်းနဲ့မှမဖြစ်နိုင်ဘူးရန်တို့တဲ့ဒီသတိတမ္ပဇင်တရားတွေဖြစ်ပေါ်လာဖို့စိတ်တည်ငြိမ်နေဖို့ဆိုရသည်အရိယာတွေကိုဖူးမြင်ဖို့ဖူးမြင်လို့တဲ့စိတ်ရှိခြင်းရိယာနံအတ္တသနာကမြတာတဲ့အရိယာတွေကိုဖူးမြောခြင်းနဲ့စိတ်မရှိခြင်းရိယာမဖူးခြင်းသူတော်ကောင်းတရားတွေမကြားနာခြင်းဘူးစိတ်ကသူတော်ကောင်းတရားမနာခြင်းသူတော်ကောင်းတွေနဲ့မနီးစပ်ခြင်းဘူးဆိုရင်တတိတမစဉ်ဖြစ်အောင်မလားအခုသူတော်ကောင်းတရားနာတယ်သူတော်ကောင်းတရားနာတယ်ဆိုတာဒီဘာဖြစ်ဖို့တတိတမစဉ်ဖြစ်လာဘူးတရားနာနေတယ်ဆိုလို့ရှိရင်တရားတစ်ပုဒ်နားလိုက်တဲ့အချိန်ခါမှာကို့ဘာဖြစ်လာသတိတမ္ပဇင်တရားတွေရှိလာဘုရားရှင်ဟောကျင်တဲ့
တရားမြတ်စွာဘုရားရှင်ဖြစ်စေခြင်းတဲ့လမ်းကြောင်းကိုအခုမြတ်စွာဘုရားရှင်ခင်းပြနေတာနော်လူတွေဘာကြောင့်အိုနာသေးတယ်လဲပေါ့ဘာလို့အိုနာသေးတယ်လဲဆိုတဲ့အကြောင်းကိုရှာပြတဲ့သုတ်တံပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဘာကြောင့်ပွင့်တယ်လဲဆိုတာကိုအကြောင်းရှာပြတဲ့သုတ်တံဘာလို့ဘုရားပွင့်အိုနာသေးရှိနေလို့တရားပွင့်။အိုခြင်းနာခြင်းသေခြင်းသဘောတရားတွေနှိပ်စက်ခံရတဲ့တ attva တွေဆင်းရဲဒုက္ခရောက်နေတာကိုမရှုစိတ်လို့မမြင်လို့တဏှာလို့ကိုဘုရားရှင်ကိုရောင်မြတ်ကြီးကယ်တင်ဖို့ပွင့်လာတယ်။ဒုက္ခကယ်ဖို့ပွင့်မြတ်စွာဘုရားရှင်ကယ်တယ်ဆိုတာကဘုန်းကြီးတော်ပရိသတ်ရဲ့နော်ကဲလွတ်စီဆိုပြီးတော့ကေတာမျိုးတော့မဟုတ်ဘူးပေါ့ရောက်စီဆိုပြီးတော့တခါတည်းနိဗ္ဗာန်ပို့နိုင်တာမျိုးတော့မဟုတ်ဘူးဘာပြောပြီးတော့ဘာဟောပြီးတော့ဆိုလို့ရှိရင်သူတော်ကောင်းတရားဟောပြီးဘာဟောပြီးကဲတရားမနာခြင်းနဲ့သူသူတော်ကောင်းနေနဲ့မဆက်ဆံမပောင်းသင်းခြင်းနဲ့သူသည်သူတော်ကောင်းတရားသိအောင်မလားတရားမနာဘဲနဲ့သတိတမစဉ်ဖြစ်အောင်ဘယ်လိုနေရမလဲလို့ဘုန်းကြီးတို့ယောဂီတွေသိမလားသိပါဘူးတရားမနာဘဲနဲ့စိတ်မပြန့်လွှင့်အောင်ဘယ်လိုနေရမလဲလို့သိမလားသိပါဘူးကဲဒီတော့သတိဖြစ်အောင်ဘာလို့အောင်မယ်ဆိုတာကိုသိဖို့လေဘာလို့အောင်တရားနာကဲသတိရှိအောင်ဘယ်လိုနေရမယ်ဆိုတာကိုတရားနာမှသိစင်ဉဏ်ဉာဏ်ဖြစ်ဖို့အတွက်ကိုဘယ်လိုနေထိုင်ကျင့်သုံးအောင်မယ်ဆိုတာကိုသိဖို့အတွက်လေပဲဘာလို့အောင်တရားနာတရားနာမယ်တရားနာမယ်ဆိုတာဒီတော့သူတော်ကောင်းတွေဟောတဲ့တရားမျိုးပေါ့ဘယ်လိုတရားမျိုးအရိယာနံအတ္တတနာကမြတ်တာတဲ့သူတော်ကောင်းတွေကိုမဖူးမြော်ခြင်းတဲ့သူသူတော်ကောင်းတွေကိုမဖူးမြော်ခြင်းတဲ့သူဒီသူတော်ကောင်းတရားနာကြားဖို့မဖြစ်နိုင်ဘူးဖြစ်နိုင်မှာကဲသူတော်ကောင်းတရားနာကြားမှုမရှိတဲ့သူကလည်းပဲသတိတမစဉ်ဖြစ်ပါဖြစ်ပါသတိတမစဉ်မဖြစ်ယောနိသောမနတိကာရဖြစ်ဖြစ်ပါယောနိသောမနတိကာရမဖြစ်ရင်သက္ကာဒိဋ္ဌိဝိသိကိစ္ဆာသီလပတ္တပရမတ္တပေးနိုင်မှာဒီ3မျိုးကိုမပေးနိုင်ဘူးဆိုလို့ရှိရင်ราคะဒေါသ మోహ ပေးနိုင်မှာမပေးနိုင်ရင်โอนาติลุบะမလွတ်ဘူးနော်ဦးနာသိမလို့ဘူးဆိုလို့ရှိရင်ဘုရင်တို့ဖျားရှင်နဲ့မတွေ့ဘူးလို့သာပြောရမယ်ဟုတ်ပြီလားမြတ်စွာဘုရားရှင်ပွင့်တာသည်ဦးနာသိလွတ်စေဖို့ပွင့်လာတာဟုတ်ပြီနော်ဦးနာသိတရားစီအမြဲရှိတယ်မြတ်စွာဘုရားအမြဲပွင့်လာမြတ်စွာဘုရားမွေးပွင့်ဘူးမြတ်စွာဘုရားရဲ့သာသနာအမြဲရှိပါဘာတော့အမြဲရှိโอนาติเตียรี่ရှိအဲ့ဒီโอนาติเตียรี่ကလွတ်ချင်တဲ့သူတွေအတွက်လွတ်မြောက်ဖို့ကိုမြတ်စွာဘုရားပွင့်လာတယ်သူเจ้าတရားတွေကိုလည်းဘုရားရှင်ဟောပြီးတယ်ဗုဒ္ဓမရှိတဲ့နောက်ပိုင်းကျတော့ဘယ်သူဟောတော့အရိယာပုဂ္ဂိုလ်တွေဟောပြီးတယ်သူတော်ကောင်းတွေဟောပြီးတယ်ပေါ့သူတော်ကောင်းတွေဟောကြားတဲ့တရားဓမ္မကိုမနာယူခြင်းတဲ့သူသူတော်ကောင်းတွေမဖူးမြော်ခြင်းတဲ့သူချုပ်ချယ်လို့သောစိတ်ရှိသူတဲ့။ဘာစိတ်မျိုးချုပ်ချယ်လို့တဲ့စိတ်ဆိုတာเนาะနှိမ့်ဆက်ညှင်းဆဲခြင်းတဲ့စိတ်မျိုးခက်ဆန်ဆန်လို့ပြောရမှာ။သူတော်ကောင်းတွေဝေးနေတဲ့ပုဂ္ဂိုလ်သူတော်ကောင်းတွေမပေါင်းတဲ့ပုဂ္ဂိုလ်ကဒီစိတ်ကောင်းစေတနာကောင်းရှိဖို့မလွယ်ဘူး။သိုးသွန်းယုံမာတဲ့စိတ်ဒီချုပ်ချယ်တဲ့စိတ်ကုသိုလ်စိတ်ဆိုတာဒီပွင့်လင်းလွတ်လပ်တဲ့စိတ်ပဲလွတ်မြောက်ရာစီကိုဆွဲခေါ်သွားတဲ့စိတ်ကကုသိုလ်စိတ်မလွတ်မြောက်အောင်လို့ချုပ်နှောင်ထားတဲ့စိတ်ကအကုသိုလ်စိတ်เนาะအဲ့လိုမှတ်လိုက်ဘယ်လိုကုသိုလ်တရားတွေကဘယ်စီခေါ်သွားလွတ်မြောက်ရာစီကိုခေါ်သွားမချုပ်ချယ်ဘူးเนาะကုသိုလ်စိတ်ဒီလွတ်လပ်တဲ့ပွင့်လင်းကဲကုသိုလ်လုပ်လို့ရှိရင်ပုံရှိုးကွယ်ရှိုးနဲ့ခိုးဆောင်ခိုးဝဲလှုပ်เสียလို့လားမဟုတ်ပါဘူးခင်ဗျာအကုသိုလ်လုပ်တဲ့အခါကျတော့လူမြင်မှဆိုးလို့သူမြင်မှဆိုးလို့ဆိုပြီးတော့ခိုးဆောင်ခိုးဝဲ
လောက်ရတယ်နော်ချုပ်ချက်ခြင်းတဲ့စိတ်ကျင်းကျက်စေတဲ့စိတ်ကုသိုလ်ပြုနေတဲ့အချိန်ကမှကုသိုလ်ပြုသူရဲ့စိတ်သည်ပွင့်လင်းလွတ်လပ်တယ်အကုသိုလ်လုပ်နေတဲ့အချိန်ကမှအကုသိုလ်ပြုသူရဲ့စိတ်သည်ကျင်းကျက်တယ်နော်လောက်တာလုပ်နေရတဲ့လွတ်လွတ်လပ်လပ်ရှိလားရှိပါဘူးကဲဘယ်သူမြင်မလဲဘယ်သူသိမလဲငါမကောင်းမှုတွေဘယ်တော့ပေါ်မလဲပေါ့ဘသူတွေကဆွဆွဲပြစ်တင်ကြဲ့ရဲ့မလဲအမြဲတမ်းကိုသူ့မှာတုံလှုပ်ချောက်ချားနေတဲ့အတွက်ကြောင့်မို့လို့ချုပ်ချယ်ခြင်းနဲ့စိတ်ဆိုတာဒီပါစိတ်ကိုပြောတာကုသိုလ်လားအကုသိုလ်လားအကုသိုလ်အကုသိုလ်တရားတွေဒီ၃မျိုးကိုမပေးဘဲနဲ့ဒီ၃မျိုးကိုမပေးဘူးဆိုရင်သတိတမ်းမစင်မဖြစ်နိုင်ဘူးအဲ့ဒီစိတ်တွေအရိယာတွေမဖူးခြင်းဘူးတရားမနာခြင်းဘူးဆိုတာဒီဘာကြောင့်ဖြစ်လာသလဲဆိုရင်အုတ်ဒိစာကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်စိတ်ပြန်လွဲ့နေတဲ့ပုဂ္ဂိုလ်စိတ်မတည်ငြိမ်မဆူးဆိုင်တဲ့ပုဂ္ဂိုလ်ဒီတရားမနာခြင်းဘူးတရားနာတယ်ဆိုတာတာမန်ပဘောတဏ္ဏနာလို့ရလားမရပါဘူးစိတ်အာယုံကိုဘာလို့ထားစုစည်းထားရဥဒိစ္စကစိတ်ပြန့်တယ်ပြန့်လွင့်ခြင်းတဲ့ပုဂ္ဂိုလ်စိတ်ကိုမစုစည်းခြင်းတဲ့ပုဂ္ဂိုလ်ကောင်းတဲ့အာယုံမှာစိတ်မထားခြင်းတဲ့သူကတရားနာခြင်းစိတ်မရှိဘူးเนาะတရားသူတော်ကောင်းတွေဖူးမြော်ခြင်းစိတ်လည်းမရှိဘူးသူစိတ်ကိုယ်သူလွတ်ထားပေးခြင်းနဲ့သွားခြင်းရသွားရောက်ခြင်းရရောက်ဖြစ်ခြင်းလည်းဖြစ်ဆိုပြီးတော့နေတဲ့စိတ်မျိုးသည်ဥဒိစ္စဥဒိစ္စတရားမဆုံးစည်းမှုအတံဝရသီလမရှိမှုဒုတ်သီလဆိုတဲ့ဒီ၃မျိုးသည်အဲ့ဒီ၃မျိုးရှိနေဖြစ်နေတဲ့သူသည်သူတော်ကောင်းတရားတွေမနာခြင်းမဘူးတဲ့သီလမရှိသူသည်တရားမနာခြင်းဘူးမဆောင်စည်းမထိန်သိမ့်တဲ့သူသည်တရားမနာခြင်းဘူးသီလမရှိတဲ့သူသည်သူတော်ကောင်းတွေကိုမဖူးမြင်ခြင်းဘူးမဆောင်စည်းမထိန်သိမ့်သူသည်သူတော်ကောင်းတွေနဲ့မပေါင်းသိခြင်းဘူးကဲအဲ့တော့သူတော်ကောင်းနဲ့ပေါင်းတယ်သူတော်ကောင်းနဲ့ပေါင်းတယ်ဆိုတာဘယ်သူမှပေါင်းလေလို့ဆန့်ကျင်ဘက်ပြန်ကြည့်လိုက်ပေါ့တီလရှိသူမှသူတော်ကောင်းနဲ့ပေါင်းတယ်စောင့်စည်းမှုရှိသူမှသာလျှင်သူတော်ကောင်းနဲ့ပေါင်းသိပါလေတီလရှိသူစောင့်စည်းမှုရှိသူမှတရားဓမ္မကိုနာယူတဲ့နာယူခြင်းစိတ်ဖြစ်တယ်ဟုတ်ပြီနော်တရားမနာလို့ရှိရင်ဘုန်းကြီးတို့သိဉာဏ်နေရမလားမရပါဘူးသိဉာဏ်နေမရရင်ဘယ်လိုကြည့်ရမလဲဘယ်လိုနေရမလဲဆိုတာသိပါမရပါဘူးကဲသတိတံပစင်နေဖြစ်အောင်ဘယ်လိုထားမလဲဆိုတာနားလည်မလားမရပါဘူးနားမလည်ရင်ပယ်သိမ့်ပယ်တိုက်တာတွေမပယ်နိုင်ဘူးမပယ်နိုင်ရင်လည်းပဲဖြစ်တင်ဖြစ်တိုက်တဲ့မဉဏ်ဘုံဉာဏ်နေဖြစ်အောင်မလားမရပါဘူးကဲဦးဇင်းနာချင်းသိချင်းတရားတွေလို့အောင်မလားအဲ့တော့ကိုယ်မှမရှိသင့်တဲ့တရားသုံးမျိုးထပ်တိုးပြီးတော့မှတ်လိုက်ဥဒ္ဒိသအတံဝရနဲ့ဒုတ်သီလဥဒ္ဒိသစိတ်ပြန့်လွင့်နေဥဒ္ဒိသဘာဖြစ်တော့စိတ်ပြန့်အတံဝရကမဆောင်စည်းခြင်းဘူးဒုတ်သီလကသီလမရှိဘူးအဲ့ဒီတရား၃မျိုးကိုမပယ်ဘဲနဲ့သတိတမ္ပဇင်တရားတွေဖြစ်မလာနိုင်ဘူးသတိတမ္ပဇင်တရားဖြစ်လာအောင်သုသောကပြောတဲ့၃မျိုးကိုဆန့်ကျင်ဘက်ပြန်လိုက်ပေါ့ဘာရှိရသီလရှိရမေးစောင့်စည်းမှုရှိရမေးစိတ်ပြန်လွင့်မှုကိုထိန်သိမ်းနိုင်ရမေးပါဝထိန်သိစိတ်ပြန့်လွင့်မှုကိုထိန်းနိုင်ရမယ်ဥဒိသမဖြစ်စေနဲ့တဲ့သီလလုံခြုံအောင်စောင့်ထိန်ပါသီလလည်းလောရစောင့်စည်းထိန်သိမှုလည်းရှိပါစေကဲသူတို့တွေဘာကြောင့်ကောင်းတဲ့တရားတွေမဖြစ်လာသလဲပေါ့ဘာလို့စိတ်ပြန့်လွင့်သလဲဘာလို့သီလမရှိသလဲ
ဆောင်းစည်းထိန်သိမ်းမှုတွေဘာကြောင့်ကင်းမဲ့နေသလဲလို့အကြောင်းရှာကြည့်ဆုံးသေးဘူးနော်မြတ်စွာဘုရားရှင်ဂွင်းဆက်ဖော်ထုတ်ပေးတဲ့တရားဒီတုတ်တံမှာအာဝစီရာကောင်းတာ3မျိုးသောတရားတွေဆက်ဆက်မှုတွေကိုရှင်းဆက်ပြသွားတယ်3မျိုးတရား3မျိုးအတ္တဝရဒုတ်တိလနဲ့ဩဒိသကဆက်ဆက်နေတဲ့တရားတွေပဲမဆောင်စည်းခြင်းတိလမရှိခြင်းစိတ်ပြန့်လွင့်ခြင်းဘာကြောင့်ဖြစ်သလဲကယောဂီပုဂ္ဂိုလ်တွေတရားအထုတ်ရင်စိတ်ပြန့်တာတွေမဖြစ်ဘူးလားဘာလို့စိတ်ပြန့်သလဲပေါ့တခါတရံကြလို့ရှိရင်စောက်စည်းထိမ့်သိမ့်မှုတွေပြစ်ပြားသွားတယ်မျက်စိနာနာကောင်းလျာကိုယ်စိတ်ကိုစောက်စည်းခြင်းတွေလွတ်လွတ်သွားတယ်ဘာလို့လွတ်သလဲအကြောင်းရှာရမယ်နော်ဒီတုဒ္ဓမှာရှာပြထားတဲ့အတ္တဝရစောက်စည်းမှုမရှိဘူးသီလမရှိဘူးစိတ်ပြန့်တယ်ဘာကြောင့်ဖြစ်လာသလဲဆိုတဲ့အကြောင်းသုံးခုကတရားတရားမရှိလို့ဘာမရှိခဲ့တော့တရားတရားမရှိရင်တိလာလည်းမဖြစ်ဘူးပေါ့တရားမရှိရင်တရားတရားမရှိတဲ့သူသည်စောင့်စည်းထိမ့်သိမ့်မှုလည်းမဖြစ်နိုင်ဘူးဘုန်းကြီးတို့တိလာစောက်တယ်တိလာစောက်တယ်ဆိုတာဘာစိတ်လေးနဲ့စောက်နေရတရားစိတ်လေးနဲ့စောက်တခါတည်းကကို့မှာတရားတရားတွေတူးတက်နေတဲ့အချိန်ခါမှာကောင်းကောင်းမွန်မွန်နေထိုင်ခြင်းနဲ့ကောင်းတဲ့စကားကိုပဲပြောခြင်းနဲ့ကောင်းတဲ့တွေးကြံပဲကြံစည်ခြင်းနဲ့ဆိုတဲ့စိတ်မျိုးမပေါ်ဘူးလားပေါ်ပါတယ်ဗျာ။ဘာဖြစ်လာလို့တရားဖြစ်လာတရားတရားနေသွားတဲ့အချိန်ကမှသီလလည်းမစောက်ချင်တော့စောင့်စည်းထိမ့်သိမ့်မှုလည်းမလုပ်ချင်တော့စိတ်ပြန်လွင့်မှုကိုလည်းမထိန်ချုပ်ချင်တော့လွင့်ညာလွင့်ပါစေစဉ်းစားခြင်းဟာစဉ်းစားပါစေတွေးခြင်းဟာတွေးပါစေဆိုပြီးတော့ဥဒ္ဒေသတွေလွှမ်းမိုးတယ်မဆောင်စည်းမထိန်သိမ့်မှုတွေများတယ်သီလပြည့်မှုတွေများလာတာစီဘာကြောင့်တော့တရားတရားမရှိလို့တစ်ချက်မှတ်လိုက်ဘာမရှိလို့နောက်တစ်ချက်ကပြောဆိုသည်ကိုမသိမှုတဲ့အဝဒိညုတပြောဆိုဆုံးမတဲ့ဇကာကိုမသိနားမလဲသူတော်ကောင်းတွေကကောင်းတဲ့မိဘကောင်းတဲ့ဆရာသမားတွေကပြောဆိုဆုံးမမင်းအဲ့ဒီပြောဆိုဆုံးမမှုတွေကိုမသိနားမလဲတဲ့ပုဂ္ဂိုလ်အဆုံးအမဩဝါဒတွေမရတဲ့ပုဂ္ဂိုလ်သည်သီလရှိဖို့မဖြစ်နိုင်ဘူးကတိလားရှိအောင်မလားရှိအောင်တိလားစောက်တယ်တိလားစောက်တယ်ဆိုတာတရားတရားတစ်ချက်နော်တရားနဲ့တွဲဖက်ထားတယ်ဆိုတာဒီသူတော်ကောင်းတွေပြောဆိုဆုံးမတဲ့စကားကိုနားလေလို့တိလားစောက်ထားသူတော်ကောင်းတွေပြောဆိုဆုံးမတဲ့စကားကိုသဘောပေါက်လို့သာလျင်စောင့်စည်းထိန်းသိမ်းမှုတွေရှိတာပေါ့သဘောပေါက်နားမလဲတဲ့သူစောင့်စည်းခြင်းစိတ်ရှိလားမျက်စိထိမ့်သိရမယ်နားထိမ့်သိရမယ်နှာခေါင်းရှာကိုယ်စိတ်ကိုလွတ်မထားနဲ့ထိမ့်ချုပ်နေရမယ်မြင်သည်မြကြားသည်မြသိသည်မြတွေးတော်ကြံစည်သည်မြထီးတွေ့သည်မြစားတော်သည်မြချိန်တိုင်းချိန်တိုင်းမှာသတိတမစင်နေရှိနေရမယ်လို့သူတော်ကောင်းတွေပြောတဲ့စကားဆုံးပါတဲ့စကားကိုနားမလဲတဲ့သူသည်တရားတရားမရှိတဲ့သူသည်သီလရှိဖို့လေမဖြစ်နိုင်ဘူးစောင့်စည်းမှုလည်းမဖြစ်နိုင်ဘူးစိတ်မပြန့်ဖို့လည်းမဖြစ်နိုင်ဘူးကဲပြောဆိုဆုံးမတဲ့စကားနားမလဲတဲ့သူသည်စိတ်ပြန့်မှာပဲတဲ့သဘောမပေါက်တာနော်ကဲစိတ်ကိုထိမ့်သိမ်းရမယ်ဆိုတဲ့အကြောင်းအရာကိုသဘောမပေါက်နားမလဲတဲ့ပုဂ္ဂိုလ်ကထိမ့်သိမ်းခြင်းစိတ်ရှိလားရှိပါဘူးဗျာတိလိုက်ဆောက်ခြင်းစိတ်ရှိလားရှိပါဘူးဗျာမျက်စိနာနာကောင်းလျာကိုစိတ်ကိုထိမ့်ချုပ်ခြင်းစိတ်ရှိလားရှိပါဘူးအဝရိညုတအတ္တတရားအဝရိညုတကောသေစာအမျက်ထွက်ခြင်းနဲ့စေစုတော်သာအမျက်ထွက်တာဒီဖြစ်ပေါ်နေတဲ့သူကလည်းသီလမရှိနိုင်ဘူးဒေါသကြီးရင်လည်းသီလပြတ်ဖို့လွယ်တယ်ပေါ့လွယ်ဘူးလားဒေါသလွှမ်းမိုးတဲ့ပုဂ္ဂိုလ်ကချိန်မီ၍ဘာဖြစ်သွားနိုင်သီလပြတ်သွားနိုင်ကောသေစာ
Do ta tiyan lwa mo ni du di ti la piya po lwe re. Ti la piya po lwe re du di se piya po lwe re. Ti la kien po lwe re. Sao zi mu di lomya ta po lwe re. Ke di lo, ari tiyan to miu po. Ti tiyan to miu sa na kuna ka miya do ta tuan mu ye. Ta ta tiyan mashi mu ye. อวินิญญุตปิสุสุมะติโกนามะเลมุเยเดบาจอกผิดลาตะเลซูยิงอนาตริยะสุมะแค่หลุผิดลาดาบาโลดสุมะแค่หลุสุมะแค่ดิโลกะมาจี้ไลตะชู่อะสุมะดาลวยเดตะชู่อะสุมะดาแค่ดิสุมะแค่ดิตูดิ ตระหันเตียชิโลล่ะไม่ชิโลบาลุตระหันเตียไม่ชิโลซ้อมมาแค่ตูโมตระหันเตียไม่ผิดผู้ซ้อมมาแค่แต่ด้วยจองมุโลเลยเว้ยเปียวสู่ซ้อมมาดาโกน้ําไม่เลยผู้ซ้อมมาแค่แต่ด้วยจองมุโลเลยเว้ยอเมดโดตะดิจี้มาดิป่อตริฐานเนาะอนาตริยะไม่อยู่ไม่ตีไม่ลิไม่ซ้านนี่เด้ไม่ไล่ไม่นาเว้ยเนี่ยนี่เด้โซดาดิไม่อยู่ตีผู้ นาตริยะซ้อมมาแค่เดโตวะสัตตะตาเดสุซ้อมมาแค่เดบ้าจองมุโลตูดีตระหันเตียไม่ရှိတော့ซ้อมมาแค่လို့နောက်တစ်ချက်ကယုတိလေးစားမှုမရှိလို့ဒါမရှိယုတိလေးစားမှုယံတို့ယုတိလေးစားမှုกินမဲ့နေတဲ့သူอนาตริยะ ยุติจีนกินได้ตัวดียุติจีนไม่ရှိยินตระหันเตียเลยไม่ရှိပါဘူးยุติตัตตุมาบาผิดลွယ်တော့ตระหันเตียผิดลွယ်ดิยุติตัตตุมาโดตะดิเนปาบาเดยุติตัตตุดิปิญญีหมุดิแลกินมาเดแกไอ้တော့อสิ้นสิ้นตัวเดนอกตะเฉ่บ่อยนี่โนปริตัยเสร็จจี้ไล่ ตถาเตยะไม่ရှိဘူးไม่ရှိဘူးဆိုတာဒီဘသူနဲ့ပေါင်းလို့လဲဆိုလို့ရှိရင်ပါပမိတ္တမိတ်ဆွေယုတ်ပေါင်းသင်မကောင်းရင်ตถาเตยะမဖြစ်ဘူးပေါင်းသင်ကောင်းသူသည်ตถาเตยะဖြစ်လွယ်တယ်ပေါ့เนาะตถาเตยะตถาเตยะဆိုတာသူ့လိုလိုဖြစ်လာတာမဟုတ်ဘူးตถาဖြစ်เจ้าไม่ရှိဘူးล่ะ ตระหันเตียไม่ရှိတယ်ตระหันไม่ผิดจ้องเลยရှိတယ်อปองเตียนก้องเองตระหันผิดတယ်อปองเตียนไม่ก้องเองตระหันไม่ผิดผู้ซ้อมมาลွယ်ตูดีตระหันผิดတယ်ซ้อมมาแค่ตูดีตระหันไม่ผิดยุติตัตตูดีตระหันเตียผิดลွယ်တယ်ไม่ยุติตัตตูดีตระหันเตียผิดผู้เค้ยินတယ်เนาะ ဘာလို့ပေါင်းသင်းကောင်းနေမရှိသလဲပေါ့မိတ်ဆွေယုတ်နဲ့ဘာလို့သူပေါင်းနေသလဲဘာလို့တလောက်တောင်မှယုံတင်မှုတွေကင်းမဲ့နေသလဲဆုံးမစကားတွေကိုနားမထောင်တာလေကဲတချို့ပြောတယ်ဒီကဲကလေးတကြီးလို့ရှိရင်ယုံတင်တိတ်တန်တာပဲလူကြီးသူမှယုံတင်မှုလည်းမရှိပြောဆိုဆုံးမဖို့လည်းခက်တယ်မပေါင်းသင်းတဲ့သူတွေနဲ့လည်းပေါင်းနေ ဒီချက်တွေဘုန်းကြီးတို့ပြည်သက်တချို့တချို့သူတွေမှာမတွေ့ရဘူးလားမတွေ့ရဘူးเนาะယုတ်တိလည်းမရှိဘူးပေါင်းတင်လည်းမှားတယ်မိတ်ဆွေယုံတယ်လည်းပေါင်းတယ်ဆုံးမလည်းခက်တယ်တဲ့အဲ့ဒါဘာလို့လဲလို့အကြောင်းရှာကြည့်လို့ရှင်အဟိရိကအနုတ္တပါတယ်အကုသို့စုမကောင်းမှုတွေကိုရှေ့ရကောင်းမှန်းလည်းမသိ เสียเจ้าไม่ရှိล่ะบ่มีเสียเจ้าไม่ရှိเสียเจ้าไม่ရှိแต่ตัวนี้ไม่สวยยุ่งเนี่ยป้องเนี่ยผู้เนี่ยป้องเสียเจ้าไม่ရှိหรอกบ่รู้ไม่ก้าวเนี่ยไม่สวยเนี่ยป้องเสียเจ้าไม่ရှိหรอกบ่รู้ไม่อยู่ติดตัดหาเสียเจ้าไม่ရှိหรอก လူကြီးသူမရဲ့ရှင်မှာဆရာသမားတွေရဲ့ရှင်မှာမိဘဆရာတွေရဲ့ရှင်မှာယူတည်တည်နဲ့နေရထိုင်ရမယ်ယူတည်လေးစားမှုဆိုတာရှိရမယ်
ဘာလို့မရှိလဲဆိုရင်အချက်အကြောင်းမရှိလို့နောက်တစ်ချက်ဒါပေါင်းလိုက်အချက်အကြောင်းမရှိုံနဲ့မကဘူးသူ့မှာပမာဒတရားတဲ့မိလျော့မှုတွေရှိနေလို့ဘာတရားမိလျော့မှုမိလျော့မှုတွေရှိနေတဲ့သူအချက်အကြောင်းတရားကင်းမဲ့နေတဲ့သူသည်ဘသူနဲ့ပေါင်းမေမိษွေယုံနဲ့ပေါင်းပါလိမ့်မေမိษွေယုံနဲ့ပေါင်းတင်တဲ့သူသည်တရားတရားစီกินနေပါလိမ့်မေတရားတရားกินနေတဲ့သူသည်ဥဒ္ဒစ္စစိတ်ပြန်လွင်မှုတွေရှိနေလိမ့်မေစိတ်ပြန်လွင်မှုရှိနေတဲ့သူမှာတရားနာခြင်းသူတော်ကောင်းတဲ့ဖူးမြော်ပေါင်းတင်ခြင်းတွေกินနေလိမ့်မေတရားလဲမနာသူတော်ကောင်းနဲ့မပေါင်းသင်းတဲ့သူဒီဘာဖြစ်လာမဲ့တတိသမဇင်လုကင်းနေလိမ့်မယ်တတိသမဇင်လုကင်းနေရင်ဘာဖြစ်မှာတော့အယောနိသောမနတိကာရဖြစ်မယ်အယောနိသောမနတိကာရဖြစ်မယ်ဆိုရင်ဘာလိလာမလို့သက္ကာယဒိဋ္ဌိဝီစီကိစ္စသီလပါဒပရမသတိဖြစ်လာလိမ့်မယ်တက္ကဒိဋ္ဌိဝိသိကိစ္စသီလပါဒပရမသာတရားတွေရှိတဲ့ပုဂ္ဂိုလ်သည်ဘာဖြစ်လာမေရာဂဒေါသမောဟတွေဖြစ်မေရာဂဒေါသမောဟရှိသူသည်ဘာဖြစ်မေအိုနာတိတရားတွေဖြစ်လာလိမ့်မေကဲအိုနာတိတရားတွေဘာကြောင့်ဖြစ်နေလဲပေါ့ပြန်ကြည့်လိုက်ရင်ကိုယ်မှာအိုနာတိတရားတွေမလွတ်နိုင်ဘူးမလွတ်နိုင်ဘူးဩနာတိတရားတွေဖြစ်ချင်တိုင်းဖြစ်နေတာပဲတဘွားပိတဘွားအိုရနာရသေးရတွေဆိုတာဒီအကြောင်းမဲ့ဖြစ်တာလားအကြောင်းရှိလားဟောဒီအကြောင်းဆက်ဆက်ကိုဘုရားရှင်ကိုရောင်မြတ်ကြီးကမြင်တွေ့တယ်သိရှိတယ်ပေါ့ဟောသိရှိမြင်တွေ့တဲ့အတိုင်းပဲဟောကြားဆုံးမပြီးဒီတော့ဘုရားမြတ်စွာဟောကြားတဲ့တရားသမားတွေကြည်လိုက်မယ်ဆိုရင်ဘာပေဖို့ဟောတော့ရာဂပေဖို့သောတာပေဖို့မောဟပေဖို့ဟောရည်ရာဂသောတာမောဟကိုပေခြင်းတဲ့သူသည်ဘာကိုပေရမေတက္ကာယဒိဋ္ဌိဝိစီကိစ္စသီလပါဒပရမသကိုပေရမေတက္ကာဒိဋ္ဌိဝိစီကိစ္စသီလပါဒပရမသကိုပေခြင်းတဲ့သူသည်ဘာလို့อ่ะယောနိသောမနတိကာရနှလုံးသွင်းမှန်ရမေနှလုံးသွင်းမှန်ခြင်းတဲ့သူသည်ဘာရှိရတတိသမ္ပဇဉ်ဉာဏ်နဲ့ရှင်ရမေတတိသမ္ပဇဉ်ဖြစ်ပေါ်နိုင်ဖို့ဘာလို့อ่ะသူတော်ကောင်းတွေကိုဖူးမြော်ရမေသူတော်ကောင်းတရားနာကြားရမေကဲသူတော်ကောင်းတွေဖူးမြော်နိုင်ဖို့သူတော်ကောင်းတရားတွေနာကြားနိုင်ဖို့ဆိုရင်စိတ်ပြန့်လွင်မှုနေရမေတီလာရှိရမေစိတ်ပြန့်လွင်မှုနေပြီးတော့သီလပြည့်စုံဖို့စောင့်စည်းထိန်းသိမ်းမှုတွေရှိလာဖို့ဆိုရင်ဘာရှိရမေတရားတရားရှိနေရမေကဲတရားတရားရှိဖို့ဆိုရင်လည်းဘာရှိရယုတိလေးစားမှုတွေရှိရမေမိကောင်းဆွေကောင်းတွေရှိရမေယုတိလေးစားမှုတွေမိကောင်းဆွေကောင်းတွေဖြစ်လာဖို့ဆိုရင်ဘာရှိရမေအချက်အကြောင်းဟိရိဩတာပတရားတွေရှိနေရမေနော်အဲ့ဒီဩတာပတရားချွတ်တဲ့သွားရင်အပေါ်ပြန်တက်လိုက်ပေါ့အဲ့ဒီဩတာပတရားချွတ်တဲ့နေပြီဆိုရင်ယူသိမှုတွေကင်းမေဘယ်ထိဆက်သွားဥခြင်းနာခြင်းသိခြင်းသဘောတရားတွေဖြစ်လာလိမ့်မေနော်အစင်းစင်သောတရားတွေဆက်ဆက်သောတရားတွေမြတ်စွာဘုရားရှင်ရှင်ဆက်ပြတာလေးသဘောပေါက်အောင်လေ့လာပေါ့ဒီသုတ်တန်ကခွင်းဆက်ပြတဲ့ဒေသနာဘာပြကဲခွင်းဆက်ပြောက်သွားလို့မရဘူးเนาะဆက်ဆက်မှုတွေဘုန်းကြီးတို့နားမလည်လို့ရကဲဘယ်နည်းပဲပုံဘာဖြစ်ရင်ဘာဖြစ်လာမယ်ဘာဖြစ်ရင်ဘာဖြစ်လာမယ်ဘာမဖြစ်ရင်ဘာမဖြစ်တော့ဘူးပေါ့တော်တော်ကောင်းတရားတွေမဖြစ်လာတာဘဲအတွက်ကြောင့်မကောင်းတဲ့တရားတွေဖြစ်လာတာဘာကြောင့်ဆိုပြီးတော့အဆင့်ဆင့်ဆက်ဆက်သောကြောင်းကျိုးတရားတွေနားလည်မှအ
ကိုဘာလို့စိတ်ပြန်လွင်နေဘာဖြစ်လို့တတိလွတ်တယ်ဘာတွေကြောင့်သီလတရားတွေမလုံးမချုံဖြစ်နေတယ်ဆောင်းစည်းထိုင်သိမှုတွေဘာလို့ပြက်နေတယ်ပေါ့ကဲကိုအကြောင်းလေးကိုပြန်ပြီးတော့တတိထိုင်ဆောင်းစည်းထိုင်သိမှုဆိုတာသီလဆိုတာဟာခုနကမပြင်းမရည်အာထုံမှဖြစ်မှာမြတ်သောတာတွေကင်းနေမှဖြစ်မှာနော်ယုံကြည်မှုတရားတရားတွေရှိမှဖြစ်မှာလို့ဒီလိုလေးတွေကြောင်းကျဆက်ဆက်ပုံကိုသိရှိနားလည်ပြီးတော့ပြုတ်ပြင်သွားရင်ဘုန်းကြီးတို့ပရိသတ်တွေတနေ့တခြားကောင်းတဲ့တရားတွေမတိုးလာဘူးလားအဲကောင်းတဲ့တရားတွေတိုးလာဘယ်ထိကိုရောက်သွားမယ်အိုနာတိလွတ်တဲ့ထိကိုမသွားဘူးလားဒါကြောင့်အိုခြင်းနာခြင်းသိခြင်းတရားတို့ရဲ့လွတ်ကင်းရမှမြတ်နိဗ္ဗာန်ကိုရောက်တဲ့အတိကိုကြင့်ကြံနိုင်စေဖို့เนาะဟိရိဩတာပတိယခြေခံထားပြီးတော့ကြင့်ကြံပွားများဖို့အကုသိုလ်စုမကောင်းမှုတွေကိုရှက်ခြင်းကြောက်ခြင်းတွေရှိနေဖို့လိုတယ်လို့နားလေသဘောပေါက်ကကြင့်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချက်ရရောက်နိုင်ပါစေလို့ဆုတောင်းကတရားဏီကုံချုပ်ကြစို့